ကျွေးတဲ့လောကကြီးအကြောင်းသိယူလို့မဆုံးကျွန်တော်လေးပြန်ပြီးစဉ်းစားတိုင်းဝမ်းနေတဲ့အမေပဲချိန်မှမှစောတကတက်ကပြန်စရာမရှိဘူးအခုများကျွန်တော်ရဲ့တခြင်းလေးခဏတာနားဆွင့်ကြည့်ပါမေ ဒီမြေချအားထုတ်သမ्या တွေအူခိုင်းပါရမီကဘာမြေပြင်းရဲ့နေတဲ့တိုင်းကျွန်တော်မြတ်တာပူဆူတောင်းအမှန်တရားထွန်ကားရည်အတွက်မရှုံးခြင်းတဲ့အမိသားအာကိုပြရစီအမေမြောင်ရောင်တိုင်းဟဲလိုက်မြောင်ငယ် ဒီစားပြည့်နဲ့မဖောက်ပြန်ငယ်အခွင့်ရေးများတွေ့သိခါတရားနဲ့မလဲခြင်းဘူးရှုံးဝင်ခဏခဏတွေးပါတယ်အများသာချင်းပေါင်းများစွာနဲ့နောက်ကျော်ထိုးတဲ့ဒါချက်ပေါင်းကမနေပေမယ့်မကြောက်ရွံ့တော့ပါအမေအမှန်တရားထုံးကားဖို့အတွက်မရှုံးခြင်းတဲ့အမေသားအာကိုပြရစေအမေ ကဘာမြေပြင်းရဲ့နေတဲ့တိုင်းကျွန်တော်မြတ်တာပို့ဆူတောင်းအမှန်တရားထွန်းကားဖို့အတွက်မရှုံးခြင်းတဲ့အမေသားအာကိုပြရစေအမေအများယောင်တိုင်းလေလိုက်မြောင်ငယ်သစ္စာပြည့်နဲ့မဖောက်ပြန်ငယ်အခွင့်ရေးများတွေ့သိခါတရားနဲ့မလဲခဲ့ဘူး ရှုံးဝင်ခဏခဏတွေးပါတယ်အများသာချင်းပေါင်းများစွာနဲ့နောက်ကျော်ထိုးတဲ့ဒါချက်ပေါင်းကမနေပေမယ့်မကြောက်ရွံ့တော့ပါအမေမာယာကျွေတဲ့လောကကြီးအကြောင်းသင်ယူလို့မဆုံးကျွန်တော်လေးပြန်ပြီးစဉ်းစားတိုင်းဝမ်းနေတဲ့အမေပဲချိန်မှမှစောတကတက်ကပြန်စရာမရှိဘူး ခုများကျွန်တော်ရဲ့တခြင်းလေးခဏတာနားဆွင့်ကြည့်ပါအမေအမှန်တရားထုံးကားဖို့အတွက်မရှုံးခြင်းနဲ့အမေသားအာကိုပြရစေအမေအာကိုပြရစေ